จนเจอเนาะจนนามินดีผู้ซ้ําหมองลูกขอบาระยางงาลาบาระครับเนี่ยลืนเกเรงานี่หลอกก็ซะซะชินจาระเดซีตัวระคักแค้มุสิเดตะพีพีจาระมะเนอะทุตะพีมะเนบันทะลาบิซึ่งซีก็ 那时候嘛，就到五黄九冲，嘛，先都到那边多了，还有嘛，西到亚了不咯？到到亚了，到到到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 ，到
ကိုနာမှုပန်းမှာကြတော့ကျွန်တော်ဒီအင်တာနက်ထဲကနေရှာကြည့်လိုက်တဲ့အခါဒီစီဂျိန်းနဲ့ပတ်သက်တဲ့ကုဒါမှုအမျိုးအစားတော်တော်များများရှိတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီရန်ကုန်မှာကြကျွန်တော်ဆရာဝန်ကြီးကိုမေးလိုက်တဲ့အခါကျလေဆာနဲ့ရှိရတာတော့ရန်ကုန်မှာလေဆာနဲ့မရှိသေးပါဘူးဆိုရင်အမှန်ကြတော့ကျွန်တော်အစားကယူတီးယားမှာလေဆာကုဒါဖို့ လာချင်တော့ဗောနော်ဒါပေမဲ့နောက်ပိုင်းမှာကျွန်တော်ဒီအင်တာနက်ထဲမှာရှာရတဲ့ခါမှာဒီရေနွေးငွေ့နဲ့ကုဒါမှုပိုပြီးမှအဆင်ပြေလိမ့်မယ်လို့အဲ့ဒါကြောင့်မကျွန်တော်ဆေးရုံစုံစမ်းလိုက်တဲ့ခါကျတော့ကျွန်တော်အရင်ဒီရေနွေးငွေ့နဲ့ဒီစီဂျီကိုကုဒါတဲ့စလုံးကျွန်တော်အင်တာနက်ထဲမှာရိုက်ကြည့်လိုက်တဲ့ခါမှာအဲ့ဒီမှာကျတော့ ပထမအဦးဆုံးယူဒီယာဟောင်ကောင်တေးယုတ်လို့ပေါ်လာတော့ဗောနော်ဟောင်ကောင်မှာလည်းရှိတယ်တေးယုတ်ပြည်မှာကြီးမှာလည်းရှိတယ်ဒီဘန်ကောက်မှာလည်းရှိတယ်ဒါပေမဲ့အဲ့ဒီအချိန်မှာကျတော့တေးယုတ်ပြည်မှာကျတော့ဒီတွာလာမှုမရသေးဘူးတကလော့ဒေါင်းချနေတော့တော့ဆိုရင်ယူဒီယာဘန်ကောက်မှာကအဆင်ပြေတယ်ဆိုရင်ကျွန်တော်ဦးစားပေးကိုဘန်ကောက်ကိုပဲဦးစားပေးလိုက်တာဗောနော် ကျွန်တော်ကြတော့အခုဒီလက်ရှိဆရာဝန်ဒေါက်တာဘိုင်ဘွန်နဲ့သူ့ရဲ့ပရိုဖိုင်းကြည့်တဲ့ခါကျတော့တော်တော်လေးသဘောကျတယ်အဲကြောင့်ကျွန်တော်ဒီဒေါက်တာဘိုင်ဘွန်ကိုရွေးချယ်လိုက်တယ်ဘာကျန်တဲ့ဟာကျတော့မှဘန်ကောက်ဆေးရုံမှာလည်းကျွန်တော်ရွေးချယ်ကြည့်လိုက်တဲ့ခါကျတော့ဘန်ကောက်ဆေးရုံနဲ့ဒီဘမ်မဂရာဗောနော်ဒီဆေးရုံသုံးခုမှာနိုင်ရှင်တဲ့ခါကျတော့အဲဒီဝိထန်ဒီအနေနဲ့
ไอ้เสียยีก็ตอดไปวงตัวชิ้นเปล่าละละคาจ้ะรอที่เย็นนี้งวยเนี่ยกูได้มั้ยส่วนงานนี้นอกบ้านมาเปลี่ยนผิดละนั่นแหละอลาละสินั่นน่ะบ่เนาะเอ้ดาใบแม้เอ้อุ้มมาส่วนว่าเซลิมาตอกูกาแฟมาตอกูเอ่อนอกอจ่ออล่อยช่างมั้ยเล่นกันแม่ๆลงมั้ยส่วน ပေါ်ပြီးမှကြာရှည်ခံရတာပေါ့เนาะဒါပေမဲ့လေစာနဲ့ကုသမယ်ဆိုရင်အဲတော်တော်အမြင့်ပြသွားတာတော့တော်တော်ဖြစ်မယ်အဲနောက်ထပ်ဖြစ်လာဖို့ကအလားတိတ်မရှိတော့ဘူးဒါပေမဲ့အန်တီအကင်းဆုံးကအဲ့ဒီရင်သွေးငွေနဲ့ကအန်တီအကင်းတယ်ဒါပေမဲ့နောက်ပြန်ဖြစ်လာမယ်အဲအလားလာရှိနိုင်တာပေါ့เนาะအဲ့လိုလေးရှင်းပြတယ်ရင်သွေးငွေလောက်တဲ့ခါကျတော့သူကအိတ်ဆေးပဲပေးလိုက်တယ်ထုံဆေးလည်းမလိုဘူး
ဒီဆိုရင်ကျွန်တော်စီးပိုက်တပတ်တက်ရတယ်အဲ့ဒီတပတ်အတွင်းဆိုရင်ပထမတရက်နေ့လောက်ဆိုရင်ဒီစီးထဲစီးလမ်းကြောင်းထဲမှာတွေးနေတဲ့ထွက်တာပေါ့နော်နေ့လောက်နောက်ပိုင်းဆိုရင်ကောင်းသွားပြီတွေးမတွေးရတာဘူးအဲ့လိုပေါ့ဒီခုနှစ်ရက်ရောက်တဲ့ခါကျတော့အဲ့ဒီစီးပိုက်ကိုဖြုတ်လိုက်ရတာပေါ့နော်အဲ့ဖြုတ်ပြီးဆိုရင်လမ်းဖြည်းဖြည်းလေးလျှောက်လို့ရတယ်နောက်ကျွန်တော်ဒီစီးပိုက်
ตะละไม่ตั้งขึ้นมาก็อิงแท้ซีตัวราละตลอดเลยอึนไปละเออ now ตะละดิๆ
ပြီးသွားတဲ့ခါကျကျွန်တော်လည်းဒီဆေးကိုစက်မစမနှစ်ခုရှိတဲ့ဒီရှိရှင်ဆေးလို့အဆီဂျေရော့တဲ့ဆေးလို့အဲ့လောမှာတောက်တော့ဘူးဒါပေမဲ့တော်တော်လေးနဲ့အရင်တုန်းငယ်စဉ်အတန်းနဲ့စဉ်90ရာခန့်လောက်နေပါတော့ကောင်းသွားပြီပေါ့နော်အရင်တုန်းကစီးမထိန်းနိုင်တာစီးခဏခဏသွားတာအဲ့အဲ့ဒီဒုက္ခလေးမရှိတော့ဘူး အရင်တော့ကစဉ်ကျွန်တော်ရန်ကုန်မှာပဲဖြစ်ဖြစ်တခြားနေမှာသူဖြစ်ဖြစ်စဉ်အမြဲတမ်းပေါင်းပြီးတူတွေကစုနေတာပေါ့နော်အဲတော့အဆင်မပြေဘူးစီးကတစ်ဆက်တစ်ဆက်ကြာနေတယ်အခုကလည်းပေါင်းပြီးလဲဝေးလို့ရပြီအဲစီးလဲမထိန်းနိုင်တဲ့ဟာလည်းဖြစ်တော့ပေါ့နော်ဝင်ဆောင်မှုဘာမှမပြောဆရာမလို့ဘူးပေါ့နော်ဝင်ဆောင်မှုဘာမှမတကယ်ကူမိသားစုဒီရှိတဲ့ဆရာဝန်ကြီးတွေကဝန်ထမ်းတွေက เออเสียดีเสียเสียมากเลยก็อ้าลงปอนเนาะเออมีตาสุโลမျိုးပဲเออสร้างชอบไปได้ด้วยอทูเจซุติมมาเลยจนดีจนบ่จนโลမျိုးขันษาได้เวทนาโยคะရှိတဲ့လူတွေပေါ့เนาะဒီโยคะချင်းချင်းဖြစ်တဲ့လူတွေကဒီนี้หาจ้ะတော့နံပါတ်1กูตะหมดเลยเลยกูတယ်နံပါတ်2တိတ်ပြီးမှာဘာမှ Vejthani, victory for life. Leave us a comment below if you have any questions and please hit the subscribe button to stay updated with our healthcare videos.